မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ Shangri-La Dialogue ထဲကမြန်မာအရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကြော်ခဟုတ်ကဲ့ဒီ19ကြိမ်မြောက်အာရှဒေသတွင်လုံခြုံရေးဆိုင်ရာ Shangri-La အစည်းအဝေးကိုစင်ကာပူနိုင်ငံမှာ3ရက်ကြာကျင်းပခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနအကြံပေးပေါ့ဒီ Derek Cholin နဲ့ကုလသမဂ္ဂထွေထွေအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်Nolan Hazel အပါအဝင်အာဆီယံကိုယ်စားလှယ်အချို့တက်ရောက်ခဲ့တာရှိပါတယ်ဒီအစည်းအဝေးမှာမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မြန်မာအရေးနဲ့ပတ်သက်ပြီးတော့ခေါင်းစဉ်တစ်ခုနဲ့တည်တံ့ဆွေးနွေးသွားတာရှိပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပေးပါအောင်ကွာဆိုဟုတ်ကဲ့ကိုကျော်ကကျွန်တော်မြင်တာကတော့ဒီ Shangri-La Dialogue ဆိုတာကတော့နှစ်စဉ်ကျင်းပခဲ့တာပေါ့နော်ပြီးခဲ့တဲ့ COVID ကာလမှာတော့မကျင်းပနိုင်ခဲ့ဘူးအဲ့ဒီ Shangri-La Dialogue ကိုပြီးခဲ့တဲ့ကျင်းပနိုင်တဲ့အချိန်ထိဦးသိန်းစိန်လက်ထက်တုန်းကလည်းဝန်ကြီးတက်ရောက်ခဲ့တယ်လို့ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာဆိုရင်လည်းနောက်ဆုံးတက်ခဲ့တာတော့ကျွန်တော်နားလည်တာတော့ဝန်ကြီးဦးတောင်းထွန်းပေါ့နော်အဲ့လိုဆိုဦးတောင်းထွန်းကတော့စစ်ကောင်စီရဲ့ဖန်ဆီးထားခြင်းကိုခံထားရတဲ့နိုင်ငံရေးအကျဉ်းသားတယောက်ဖြစ်ပါတယ်ဆိုတော့ဒီအခု Shangri-La Dialogue မှာမြန်မာအရေးကို special session ဆိုပြီးအထူးသီးသန့်ကဏ္ဍတစ်ခုအနေနဲ့ဆွေးနွေးတာတွေ့ရတယ်အခုနပြောသားခဲ့သလိုပဲအဲ့ဒီမှာ American State Department က American အစိုးရရဲ့နိုင်ငံခြားရေးဌာနက Counselor Derek Cholin တက်တယ်ပြီးတော့ထိုင်းနိုင်ငံက Special Envoy ဖြစ်တဲ့အထူးတန်တမန်ဖြစ်တဲ့ပုံပိမော်ကန်ချန်လာတက်တယ်ပြီးတော့မလေးရှားနိုင်ငံသားဝန်ကြီးတက်တယ်ပြီးတော့ဒီ UN Special Envoy တက်တယ်ပေါ့ Nolan Hazel တက်တယ်ဆိုတော့ဒီသူတို့တွေဆွေးနွေးတဲ့အခါမှာထူးခြားတာကတော့အဓိကတော့ဒီ American ကိုယ်စားလှယ်ရဲ့ပြောဆိုချက်တွေပေါ့ဆိုတော့မြန်မာအရေးကိုဆက်ပြီးလှုပ်ဆောင်ဖို့မြန်မာစစ်ကောင်စီကိုဆက်ပြီးဖိအားပေးဖို့သမ္မတဘိုင်ဒန်အစိုးရရဲ့လက်ထက်မှာမြန်မာအရေးကသူတို့အစိုးရထက်မှာထိပ်တန်း policy တစ်ခုအနေနဲ့ရှိနေတယ်ဆိုတော့ထည့်သွင်းပြောဆိုသွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့မြန်မာနိုင်ငံမှာဖြစ်နေတာတွေက American မှာရှိတဲ့ဒီ National Security လို့ခေါ်တဲ့အမျိုးသားလုံခြုံရေးအတွက်ကိုလည်းတက်ရောက်မှုတွေရှိတယ်ပြီးတော့စိတ်ဝင်စားပေါ်ရဖြစ်တယ်ဆိုတော့လည်းသူကပြောသွားတာတွေ့ရတယ်ဒါအပြင်မြန်မာနိုင်ငံမှာရှိတဲ့ဒီစစ်ကောင်စီခေါင်းဆောင်တွေအပြင်နော်ဒီ crony တွေကို American အစိုးရအနေနဲ့အရေးယူဆောင်ရွက်မှုတွေရှိနေတဲ့အကြောင်းကိုလည်းသူကပြောသွားတာတွေ့ရပါတယ်ဒါအပြင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ US ကထပ်ပြီးတော့ကူညီမဲ့ကိစ္စတွေ humanitarian assistance လို့ခေါ်တယ်လူသားချင်းဆိုင်ရာစာနာထောက်ပံ့မှုကိစ္စလုပ်ဖို့ကိစ္စတွေပြောသွားတာကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့အဓိကပြောသွားတာတွေကတော့မြန်မာစစ်ကောင်စီဟာမလုံးမကြုံဖြစ်လာတယ်ပို့ပြီးအထီးကျန်ဆန်လာတယ်ဆိုတဲ့စကားကိုသူကအဓိကထားပြီးအဲ့ဒီ forum မှာအဲ့ဒီ discussion မှာသူကပြောသွားတာတွေ့ရတယ်ဒါအပြင်မြန်မာလူထုရဲ့အကြီးကျယ်ဆန့်ကျင်မှုကိုလည်းဒီစစ်ကောင်စီကခံရဆဲဖြစ်တယ်လို့အမေရိကန်နိုင်ငံသားဝန်ကြီးဌာနရဲ့ကိုယ်စားလှယ်ကပြောသွားတာတွေ့ရတယ်ပေါ့နော်နောက်တစ်ခုထူးခြားတာကတော့မလေးရှားနိုင်ငံသားဝန်ကြီးဖြစ်တယ်သူကတော့ဒီမြန်မာစစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်အတိုက်ခံတွေကပြိုပြတ်မသွားဘဲနဲ့ပိုပြီးအားကောင်းလာတယ်ပိုပြီးကောင်းမှလာတယ်ပိုပြီးခိုင်မှလာတယ်လို့သူကပြောသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါအပြင်မလေးရှားနိုင်ငံသားဝန်ကြီးကမကြသေးခင်ကပဲဒီ NUG ရဲ့နိုင်ငံသားဝန်ကြီးဖြစ်တဲ့ဒေါ်စင်မအောင်နဲ့တွေ့ဆုံခဲ့တာဖြစ်တယ်ဝါရှင်တန် DC မှာရှိတဲ့အာဆီယံ American ထိပ်သီးအစည်းအဝေးပွဲရဲ့ site line မှာတွေ့ခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီမှာတွေ့ခဲ့တဲ့အခါမှာလည်းသူတို့အနေနဲ့ဆက်ပြီးတော့ Shangri-La Dialogue မှာပြောတာတော့သူတို့အနေနဲ့ဆက်ပြီးတော့ဒီ NUG NUCC စတဲ့အဖွဲ့တွေကိုဆက်ပြီးတော့ engage လုပ်မယ်ဆက်ပြီးဆက်ဆံသွားမယ်ဆိုတဲ့ဟာတွေကိုသူရဲ့ဒီပြောဆိုချက်ထဲမှာထည့်သွင်းပြောဆိုသွားတာကိုတွေ့ရတယ်ပေါ့နော်ထူးခြားတာကတော့ကျွန်တော်တင်တယ်မလေးရှားနိုင်ငံသားဝန်ကြီးပြောခဲ့တာကတော့မြန်မာပြည်မှာရှိတဲ့အခုသူတို့ရဲ့5 point consensus လို့ပြောနေတဲ့အချက်5ချက်ကိုအကောင့်ထဲပေါ်တဲ့အခါမှာ time frame တစ်ခုလိုတယ်အချိန်ကန့်သတ်မှုတစ်ခုလိုတယ်ဘာတွေလှုပ်ဆောင်ပြီးပြီလဲဘာတွေလှုပ်ဆောင်မှုလိုသေးလဲပြီးတော့ဒီလူဒါချင်းဆိုင်ရာထောက်ပံ့မှုတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အခါမှာနေဆက်ဖြတ်ကျော်ပြီးအကူအညီပေးကိစ္စတွေအားစသူကပြောသွားတဲ့အပြင် CS လို့ခေါ်တဲ့လူအရက်ဖက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုကိစ္စတွေကိုပြောသွားတာတွေ့ရတယ်ဆိုတော့အဲ့ဒီမှာထူးခြားတာကတော့ဒီ UN Special Envoy နေပြီးတော့ Nolan Hazel နေပြီးတော့ humanitarian system ကိုဆက်ပြီးလုပ်တဲ့အခါမှာစစ်ကောင်စီတစ်ခုတည်းနဲ့မဟုတ်ဘဲတခြားနည်းတွေနဲ့ဘယ်လိုဒီဟာတွေကိုဆက်ပြီးလုပ်နိုင်မလဲအခုချိန်ထိလည်းဒါတွေကဘာမှကိုအကောင့်ထဲပေါ်လို့မရသေးဘူးဆိုတာကိုသူကပြောသွားတဲ့အပြင်ထူးခြားဆုံးကတော့ဒီထိုင်းနိုင်ငံရဲ့ထိုင်းအစိုးရရဲ့ Special Envoy လို့ခေါ်တဲ့အထူးကိုယ်စားလှယ်ပေါ့နော်သူကတော့မြန်မာပြည်ချင်းကပ်တဲ့အခါမှာတော့
သူကမြန်မာစစ်ကောင်စီဘက်ကပို့ပြီးတော့ထွေးခေါ်သွားတဲ့ပုံစံမျိုးကျွန်တော်တွေ့ရတာဖြစ်ပါတယ်အဲ့ဒီအစည်းအဝေးမှာလားခုနဒီထိုင်းနဲ့လားအမေရိကန်နဲ့မှာသူတို့ကမြန်မာအရေးနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့ပုံမှာနည်းနည်းသဘောထားအမြင်ကွဲတာလေးတွေ့ရတယ်ဒီဟာနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ဘာကြောင့်လဲဆိုတာပေါ့လေကိုကျော်ကသဘောထားအမြင်နည်းနည်းလေးကွဲတယ်မဟုတ်သဘောထားတွေအများကြီးကွဲလို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ထိုင်းကလည်းသူကပြောတာကအိန္ဒိယနိုင်ငံတစ်ခုအနေနဲ့အိန္ဒိယနိုင်ငံတစ်ခုအနေနဲ့နေဆက်မှာကီလိုမီတာပေါင်းနိုင်ငံနယ်စပ်နယ်နိမိတ်ကကီလိုမီတာပေါင်း2000ကျော်2400ကျော်သူတို့ဆက်ဆက်မှုရှိတယ်ဒါကြောင့်မြန်မာအရေးနဲ့ပတ်သက်လာရင်မြန်မာပြည်မှာဖြစ်နေတဲ့ကိစ္စနဲ့ပတ်သက်လာရင်ထိုင်းကပိုသိတယ်အိန္ဒိယတယောက်အနေနဲ့တစ်ဖက်အိမ်မှာတစ်ဖက်အိန္ဒိယအိမ်မှာမီးလောင်နေတဲ့အခါကျရင်ဘလို့ကူညီဆောင်ရွက်ရမယ်ဆိုတာကိုထိုင်းအနေနဲ့လှုပ်ဆောင်ရမယ်ဆိုတဲ့ဟာမျိုးပုံစံမျိုးကိုသူမအနေနဲ့ထည့်သွင်းပြောဆိုသွားတာကိုတွေ့ရတယ်အဲ့တော့မြန်မာအရေးကိုချင်းကပ်တဲ့အခါမှာနော်ထိုင်းနိုင်ငံရဲ့ထိုင်းရဲ့မဟာမိတ်လို့ပြောလို့ရတဲ့ဒီ American ပေါ့နော် US နဲ့ထိုင်းနဲ့ချင်းကပ်ပုံချင်းလုံးဝကွဲပြားတာကိုလုံးဝကွဲပြားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ထိုင်းကအဓိကပြောတာမြန်မာအရေးကိုလုပ်တဲ့အခါမှာပြစ်တင်ရှုံချတာတွေပေါ့နော်အရေးယူပိတ်ဆို့တာတွေဝိုင်းပြီးတော့ကျင်တာတွေထိကျန်ဆောင်လုပ်တာတွေမလုပ်ဖို့လုပ်ခဲ့မယ်ဆိုရင်လည်းအကျိုးကျေးဇူးနည်းမယ်ဆိုတဲ့အကြောင်းကိုထိုင်းကိုယ်စားလှယ်ကနေပြောဆိုသွားတာကိုတွေ့ရတယ်အဲ့တော့ထိုင်းရဲ့ position လို့ပြောလဲထိုင်းရဲ့အမြင်ကဘာလဲဆိုတော့သူ့မှာခိုလုံနေတဲ့သူတွေရှိတယ်ထိုင်းနိုင်ငံမှာလောလောဆယ်တရားဝင်ဒုက္ခသည်စခန်းပေါင်း9ခုရှိတယ်မြန်မာတွေခိုလုံနေတာတွေရှိတယ်မြန်မာဒုက္ခသည်တွေတိုင်းသားတွေခိုလုံနေတာတွေရှိတယ်ထိုင်းနိုင်ငံထဲမှာလူသမားတွေမြန်မာလူသမားတွေတန်းနဲ့ချီပြီးရှိတာကိုကျွန်တော်တွေ့ရတာဖြစ်တယ်အာဏာသိမ်းပြီးနောက်ပိုင်းမှာထိုင်းနိုင်ငံကိုခိုလုံလာတဲ့မြန်မာတွေတရားဝင်ရောလာတဲ့မြန်မာတွေအများအပြားရှိနေတာကိုတွေ့ရတယ်ဆိုတော့ထိုင်းကပြောချင်တာကမြန်မာအရေးနဲ့ပတ်သက်လာရင်သူဒီတခြားနိုင်ငံတွေနဲ့စားမယ်ဆိုရင်သူကပို့ပြီးနားလေတယ်လို့သူကပို့ပြီးတော့နားလေတယ်သူကဟိုမှာရှိတဲ့ဒုက္ခတွေရောဒုက္ခတွေရောအကုန်လုံးခံစားရတယ်သူတို့ပြောတဲ့ပုံစံမျိုးလို့ကျွန်တော်တို့ယူဆလို့ရပါတယ်မြန်မာပြည်မှာစစ်ကောင်စီကကျင်းပမယ်လို့ပြောထားတယ်2023မှာကျင်းပမယ်လို့ပြောထားတယ်ရွေးကောက်ပွဲကိုလည်းအရှိတိုင်းလက်ခံရမယ်လို့ဒါထိုင်းကိုယ်စားလှယ်ကနေပြောသွားတာတွေ့ရတယ်ဒါပေမဲ့Derek Chollet ကတော့ဟာလာ American ကိုယ်စားလှယ်ပါပြောလဲဆိုတော့ US အနေနဲ့ကတော့ American အနေနဲ့ကတော့လာမယ့်ရွေးကောက်ပွဲကလွတ်လပ်ပြီးမျှတမယ်အလားအလာမရှိဘူးဆိုတော့တခါတည်းခုတည်းကြိုပြီးတော့ပြောသွားတာကိုကျွန်တော်တွေ့ရတယ်ဒါကြောင့်ဘာပြတယ်လဲဆိုရင် American အနေနဲ့စစ်ကောင်စီကလုံးမဲ့ရွေးကောက်ပွဲကိုလက်မခံဘူးလို့ကြိုပြီးတော့တရားဝင်ပြောသွားတာလို့ကျွန်တော်တို့ယူဆလို့ရပါတယ်အဲ့တော့ပြန်ပြောမယ်ဆိုရင် Thai နဲ့ American ကြားမှာရှိတဲ့မြန်မာပြည်နဲ့ပတ်သက်ပြီးချင်းကပ်ပုံချင်းမတူတော့လည်းပဲဒီဘက်ထက်မှာဆိုရင် American ကာကွယ်ရေးဝန်ကြီးထိုင်းနိုင်ငံကိုလာတယ်အဲ့တော့လေ့လာသူတွေရဲ့အဆိုအရဆိုရင်တော့ထိုင်းနဲ့ American ကြားမှာရှိတဲ့ဆက်ဆံရေးပို့ပြီးနှွေးထွေးမှုတွေရှိလာမယ်လို့ယူဆကြတယ်အဲ့ဒါဆိုရင်ရောမြန်မာပြည်ချင်းကပ်တဲ့အခါမှာဘယ်လိုပြောင်းလဲတွေရှိမလဲဆိုတာကျွန်တော်တို့စိတ်ဝင်စားစောင့်ကြည့်ဖို့လိုတာပေါ့နော်ဒီပုံမှာလဲလာဒီကုလကိုယ်စားလှယ်ကမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဒီနိုလင်းဟေဇယ်ကလည်းဟလာဒီစိုးရိမ်တဲ့အကြောင်းတွေပြောသွားရတယ်မလားနိုလင်းဟေဇယ်ကပြောသွားလဲဆိုရင်တော့ဒီရွေးကောက်ပွဲကတရားမဝင်တဲ့ရွေးကောက်ပွဲပဲဖြစ်လာမယ်အဲရွေးကောက်ပွဲကြောင့်ပဲမတီးမငြိမ်မှုတွေပိုဖြစ်လာနိုင်တယ်ဆိုတဲ့ပုံစံမျိုးကိုသူကကြိုပြီးဟောကိန်းထုတ်သွားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့ထိုင်းကိုယ်စားလှယ်ကတော့အားလုံးနဲ့မတူပဲပြောသွားတာကတော့ထိုင်းနိုင်ငံအနေနဲ့ကတော့မြန်မာနဲ့နီးစပ်တဲ့အတွက်ကြောင့်မြန်မာနိုင်ငံကိုပို့ပြီးတော့သူ့အနေနဲ့ပြောနိုင်မယ်ဆိုနိုင်မယ်ယဉ်ကျေးမှုရှိတဲ့အတွက်ကြောင့်ပို့ပြီးပြောနိုင်မယ်ဩဇာရှိမယ် influence လုပ်နိုင်မယ်လို့သူ့ဘက်ကပြောသွားတာတွေ့ရတယ်ပေါ့တစ်ဖက်အိမ်မှာမီးလောင်နေတဲ့အတွက်ကြောင့်ဘေးအိမ်မီးလောင်နေတဲ့အတွက်ကြောင့်အဲ့ဒီအိမ်ကိုမီးဝင်ညှိမ့်ဖို့အတွက်ကိုအကူညီဖို့အတွက်ကိုသူ့မှာတာဝန်ရှိတယ်အဲ့လိုလုပ်တဲ့ခါမှာလဲဟိုဘက်ကနေပြီးတော့သူတို့ကိုကူညီဖို့လည်းအကူညီတောင်းဖို့လိုတယ်လက်ခံဖို့လိုတယ်ပြောချင်တာသူက trust ကိုယုံကြည်မှုတည်ဆောက်ဖို့လိုတယ်လို့ပြောသွားတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့သူကနောက်ဆုံးမိပြောသွားတာထိုင်းအနေနဲ့ကမြန်မာနိုင်ငံကိုတည်ငြိမ်ပြီးတော့ငြိမ်းချမ်းတဲ့နိုင်ငံတစ်ခုအနေနဲ့မြင်ကျင်တယ်မြန်မာနိုင်ငံအရင်တုန်းကလည်းတကယ်ကိုစီးပွားရေးရောတည်ငြိမ်ရေးရောအားကောင်းတဲ့နိုင်ငံတစ်နိုင်ငံဖြစ်ခဲ့တယ်ဆိုတာပါသူကထည့်သွင်းပြောဆိုသွားတာတွေ့ရတယ်ပြောရရင်တော့ပြန်ချုပ်ရရင်တော့ Shangri-La Dialogue မှာ US နဲ့ထိုင်းရဲ့မြန်မာပြည်နဲ့အရေးနဲ့ပတ်သက်ပြီးချင်းကပ်မှုမှာကွဲပြားတာအများကြီးကွဲပြားတာတွေ့ရတာဖြစ်ပါတယ်ဟလာ Derek Chollet နဲ့ဟလာ ARD နဲ့ interview မှာဆိုလို့ရှိရင်လည်းဟလာ Derek Chollet ကဒီအမြင်သဘောထားရှင်းရှင်းလင်းလင်းပြောပြသွားတာတွေ့ရတယ်ဒီမြန်မာစစ်ကောင်စီအပေါ်မှာပေါ့လေဆိုတော့
ဒီထဲမှာဆိုလို့ရှိရင်လားလူရန်ကားဆိုတဲ့အသုံးနှုန်းကိုသုံးပြီးပြောသွားတာတွေ့ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးလဲကွန်ဆိုရှင်းပြပေးပါအောင်Direction လည်းကတော့ထိုင်းနိုင်ငံမှာခဏဝင်တယ်ဒီ Shangri-La Dialogue မတိုင်ခင်မှာတော့ထိုင်းနိုင်ငံကိုလာခဲ့တာဖြစ်တယ်ကျွန်တော်တို့မမေ့ဖို့လိုတာတော့ထိုင်းနိုင်ငံဒီ American နိုင်ငံရဲ့တကယ်ကိုတက်တန်းရှေ့ကြဆုံးအရှိတောင်အရှမှာတက်တန်းရှေ့ကြဆုံးမဟာမိတ်နိုင်ငံတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်မမေ့ဖို့လိုတာပေါ့နော် Direction လည်းကဒီထိုင်းနိုင်ငံခီးစဉ်မှာဆိုရင်လည်းထိုင်းအစိုးရရဲ့ခွင့်ပြုချက်နဲ့ပဲထိုင်းနိုင်ငံနယ်စပ်မှာရှိတဲ့မယ်လဒုက္ခသည်စခန်းမြန်မာနိုင်ငံဒုက္ခသည်ပေါင်းများစွာခိုလုံနေထိုင်နေတဲ့မယ်လဒုက္ခသည်စခန်းကိုဘာရောက်လက်ပတ်ခဲ့တယ်လို့မဲဆောက်မှာရှိတဲ့မဲတော်စေကန်းတို့အများစုသိကြတဲ့ဒေါက်တာစင်တီယာမောင်ရဲ့စေကန်းကိုလည်းဘာရောက်လက်ပတ်ခဲ့တာတွေ့ရပါတယ်ဒါအပြင်ဘန်ကောက်မှာဆိုရင်လည်းကျွန်တော်တို့ ਨੇ သတင်းစာဆရာတွေနဲ့တွေ့ဆုံခဲ့တာရှိပါတယ်အဲ့တွေ့ဆုံပွဲမှာဆိုရင်လည်းတွေ့ဆုံခဲ့တဲ့အခါမှာဆိုရင်လည်း Direction လိုက်နေနဲ့မြန်မာစစ်တပ်ကိုတကယ်ကိုလက်နက်ကန်လူရန်ကအုပ်စုတစုလို့ခေါ်ဝေါ်သုံးလုံးသွားတာကိုတွေ့ကြရတယ်လို့ဒီမြန်မာစစ်တပ်ကအနိုင်ရနေတာမဟုတ်ဘူးသူတို့ကရှုံးနေတာဖြစ်တယ်ပြည်သူတွေရဲ့အင်အားကြီးမားတယ်ဆိုတာကိုသူကပြောသွားတာတွေ့ရတယ်မြန်မာပြည်နဲ့ပတ်သက်ပြီးတော့ American အစိုးရနေပြီးအကူအညီတွေထပ်ပေးဖို့ပြောတဲ့အပြင်ဒီ humanitarian assistance လို့ခေါ်တဲ့ဒီလူသားချင်းဆိုင်ရာကာကွယ်မှုကိစ္စတွေမှာအကူအညီပေးကိစ္စတွေမှာဆိုရင်ပုံမှန်လှုပ်ဆောင်သွားမယ်ဆိုတဲ့ကိစ္စပေါ့ဒါတွေကတော့ဘောကတော့ပြောရရင်တော့ထိုင်းမြန်မာနယ်စပ်ကနေတဆင့် cross border နယ်စပ်ဖြတ်ကျော်ပြီးအကူအညီပေးကိစ္စတွေကို American အစိုးရအနေနဲ့ပို့ပြီးလှုပ်ဆောင်မယ်လို့ပြောသွားတဲ့သဘောလို့ယူဆလို့ရပါတယ်။တစ်ချိန်တည်းမှာပဲ NUG ကိုဆက်ပြီးတော့အကူအညီပေးကိစ္စတွေပြောခဲ့တာကျွန်တော်တွေ့ရတယ်။အဲဒါအကူအညီပေးဆိုတဲ့ကိစ္စတွေမှာဒီတိုက်ခန်တွေအတွက်ရင်ဆိုင်နေရတဲ့အစိန်ခေါ်မှုတွေရှိတဲ့ capacity building လို့ခေါ်တဲ့သူတို့အသိဉာဏ်ဘိုးသူတာတွေတိုးပွားမဲ့ကိစ္စတွေအဲကိစ္စတွေမှာအကူအညီပေးကိစ္စတွေမှာ American အနေနဲ့ကနေ American ဆိုကနေပြီးတော့ NUG ကိုပို့ပြီးကူညီမဲ့ကိစ္စတွေပြောသွားတဲ့အပြင်အခုစစ်ကောင်စီလက်ထက်မှာမြန်မာလူမျိုးတွေရဲ့ခံနိုင်ရရှိမှုသူတို့ရဲ့တက်တိနဲ့ရဲရင်မှုတွေကိုအဲ့ဒါတွေကိုလည်းကျွန်တော်ပြောသွားတာတွေ့ရတယ်ပေါ့နော်ဒါအပြင်မြန်မာလူမျိုးတွေခံစားနေရတဲ့ဒုက္ခတွေအကြောင်းတွေကိုလည်းကျွန်တော်တို့ ਨੇ ဆွေးနွေးတဲ့အခါမှာပြောသွားတာတွေ့ရပါတယ်ဒါပေမဲ့တစ်ခုထူးခြားတာကတော့သူကတော့ဒီ American အနေနဲ့ကတော့ဒီအာဆီယံကိုသူအားကိုးပြီးအာဆီယံအနေနဲ့ဒီစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုအာဆီယံမှာနေရာထိုင်ကုန်တစ်ခုမပေးခဲ့တဲ့ဆုံးဖြတ်ချက်ဟာအာဆီယံအတွက်ဒါအကြီးမားတဲ့နိုင်ငံရဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ်ပေါ့နော်ဒါကိုသူတို့ဆုံးဖြတ်နိုင်ခဲ့တယ်ဆိုတာတော့သူကအသေးချာချီးကျူးပြီးတော့ထည့်သွင်းပြောဆိုသွားတာကိုကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ဒီမြန်မာအရေးနဲ့ပတ်သက်လို့ရှိရင်လားတရုတ်အမေရိကန်နဲ့လားဒီအာဆီယံပေါ့လေဒါတွေကိုကျအခန်းကဏ္ဍကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဆိုတော့နောက်ပိုင်းမှာရောသူတို့ရဲ့အခန်းကဏ္ဍကျွန်တော်တို့ဘယ်လောက်ထိမြန်မာပြည်သူတွေအနေနဲ့မျှော်လင့်နိုင်မလဲဒီပုံမှာလဲသုံးသက်ပေါင်းကောင်းဆုံးပြောရင်တော့ဒီမြန်မာပြည်နဲ့ပတ်သက်တဲ့ချင်းကပ်ပုံတွေကမတူကြဘူးအာဆီယံထဲမှာကိုကပြောင်းလဲလာတာကိုကျွန်တော်တွေ့ရတယ်မနေ့ကကျွန်တော်အာဆီယံနဲ့ပတ်သက်ပြီးအဆိုးမြင်တဲ့အမြင်တွေနဲ့ဝေဖန်ကြတာကိုကျွန်တော်တွေ့ရတယ်ဒီနှစ်မှာလည်းအဲ့ဒီအဆိုးမြင်တဲ့အမြင်တွေဟာအာဆီယံဝေဖန်တဲ့ဟာတွေကပြောင်းလဲသွားတာအောင်မရှိဘူးဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီ Shangri-La Dialogue မှာဆိုရင်လည်းဝင်ပြီးတော့ဒီ intervention လုပ်တဲ့ဝင်ပြီးဆွေးနွေးတဲ့မြန်မာတွေကလည်းဒီအာဆီယံနဲ့ပတ်သက်ပြီးတော့တတိပေးပြောဆိုတာတွေကိုကျွန်တော်တို့အသေးချာတတိပေးပြောဆိုတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါကိုကြည့်မယ်ဆိုရင်တော့ American ကနေပြီးတော့အာဆီယံထဲမှာအထူးသဖြင့်မလေးရှားရယ်စင်ကာပူရယ်အင်ဒိုနီးရှားကွဲထွက်လာတာကိုတွေ့ရတယ်တဘောကသူနဲ့စိတ်တူကိုယ်တူဖြစ်လာတဲ့နိုင်ငံ၃နိုင်ငံအစိုးရ၃ခုလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့ဒီဟာတွေနဲ့ American ကအလုပ်ပို့ပြီးတွဲလုပ်မယ်မြန်မာအရေးကိုပြောတာပေါ့နော်မြန်မာအရေးကိုပို့တွဲပြီးတော့ပူတွဲလှုပ်ဆောင်မယ်ဆိုတဲ့သဘောမျိုးတွေ့ရဒါကြောင့်လေစင်ကာပူကကျင်းပတဲ့ Shangri-La Dialogue မှာမြန်မာရေး special session မှာမလေးရှားနိုင်ငံသားဝန်ကြီးကနေပြီးတော့ထိုင်ပြီးတော့မြန်မာရေးကိုအသေးချာဝေဖန်ပြောဆိုတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါမျိုးကအရင်တော့အာဆီယံမှာမတွေ့ကြရဘူးဆိုတော့အာဆီယံထဲမှာမြန်မာအရေးနဲ့ပတ်သက်ပြီးချင်းကပ်တဲ့အခါမှာမတူတဲ့အမြင်တွေရှိနေပြီဆိုတော့ကျွန်တော်တို့တွေ့ရတယ်ဖြစ်တယ်ဆိုတော့ဒါအပြင်မလေးရှားနိုင်ငံသားဝန်ကြီးရဲ့အဲ့ထက်မှာသူကမေးတဲ့မေးခွန်းတစ်ခုမှသူပြန်ဖြေတဲ့အခါမှာအာဆီယံအနေနဲ့မြန်မာပြည်မှာ full time special envoy လို့ခေါ်တဲ့အချိန်ပြည့်လှုပ်ဆောင်မဲ့အထူးတန်တမန်တူလိုနေပြီဆိုတော့သူကထည့်ပြောသွားတာတွေ့ရတယ်ဒါအပြင်မြန်မာအရေးကိုအကောင့်တွေဖော်တဲ့အခါမှာလဲ road map လို့ခေါ်တဲ့လမ်းပြမြေပုံပေါ့နော်လမ်းပြမြေပုံပုံစံမျိုးတစ်ခု
လိုပြီးဆိုတော့လည်းသူကပြောသွားတယ်ခုနကျွန်တော်ပြောခဲ့သလိုပဲ time frame တစ်ခုလိုပြီးပေါ့အခုလိုမျိုးမြန်မာစစ်ကောင်စီအနေနဲ့အချိန်ဆွဲနေမဲ့ကိစ္စတွေကိုကျွန်တော်တို့ဘက်ကမလိုချင်ဘူးဆိုတော့ထည့်သွင်းပြောဆိုသွားတယ်လို့တွေ့ရတယ်ပေါ့တဘောကပြောချင်တာတော့မြန်မာစစ်အစိုးရကမြန်မာစစ်ကောင်စီကပို့ပြီးတော့အထီးကျန်ဆန်းလာတယ်သူတို့အာဏာသိမ်းတဲ့အချိန်မှာသူတို့လွယ်လွယ်နဲ့တွက်ထားတဲ့အာဆီယံကသူတို့လက်ခံပါပဲသူတို့အာဆီယံခုံမထိုင်လို့ရမယ်အာဆီယံရဲ့အသိမှတ်ပြုမှုခံရမယ်အဲ့ဒီကနေစပြီးတော့သူတို့ရဲ့တရားဝင်မှုကို legitimacy ကိုရယူမယ်လို့တွက်ထားတဲ့တွက်ကိန်းတစ်ခုလုံးကမှားသွားတယ်ဆိုတာကိုအခုကျွန်တော်ချင်းနေအဲ့ဒါကိုပြတယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်အဲ့ဒါကိုလည်း US ကနေပြီးပြဖို့အတွက်အာဆီယံနဲ့မှရှိတဲ့သူနဲ့ like minded လို့ခေါ်လို့ရတဲ့သူနဲ့စိတ်တူကိုယ်တူဖြစ်တဲ့နိုင်ငံတွေကိုသူဆွဲထုတ်ပြီးတော့ဒီမြန်မာအရေးမှာသူကင်တွယ်ဖို့သူစူးစမ်းတာကိုကျွန်တော်တွေ့ရတယ်နောက်တစ်ခုကတော့အာဆီယံနဲ့နိုင်ငံတကာမြန်မာစစ်ကောင်စီနဲ့စစ်ကောင်းဆောင်တွေကိုမကြိုချင်းမရောက်နိုင်ဘူးပြောတာကတော့သူတို့ဘက်ကတော့ဈေးပေါ်ပေါ်နဲ့မြန်မာအရေးကိုမရောင်းတော့ဘူးရောင်းလို့လည်းမရဘူးမြန်မာစစ်တပ်ကသူတွေကအာဆီယံတန်တမန်ရေးမှာကိုနိုင်ငံတကာတန်တမန်ရေးမှာကိုအရင်တော့ဆိုရင်လည်းလိန်ညာလှည့်ပြားဖျားယောင်းတတ်တယ်အဲ့လိုဟာတွေနဲ့ပဲသူတို့ရဲ့တရားဝင်မှုကိုလှုပ်ဆောင်သွားတဲ့ဆိုတာကိုဒီတစ်ခါသိတဲ့အတွက်ကြောင့်တတိကြီးကြီးနဲ့ကင်တွယ်လှုပ်ဆောင်နေတယ်လို့ယူဆရတယ်ပေါ့နော်တချို့နိုင်ငံတွေကိုပြောတာပေါ့အကုန်လုံးကျွန်တော်ဆိုလိုတာတော့မဟုတ်ပါဘူးဟုတ်ကဲ့ဆိုတော့ဒီတရုတ်ရဲ့အခန်းကဏ္ဍရောဘယ်လိုရှိမလဲတရားလက်ထက်ပြောပါအောင်ကွာတရုတ်ကနေတာစိတ်ဝင်စားဖို့ကောင်းတယ် Derek Chollet ကကျွန်တော်တို့နဲ့တွေ့တဲ့ပွဲမှာဆိုရင်လည်းဒီတရုတ်ကဏ္ဍကိုထည့်သွင်းပြောဆိုသွားတာတွေ့ရတယ်ပေါ့နော်တရုတ်နဲ့ဒီ American ကြားမှာမြန်မာအရေးနဲ့ပတ်သက်လာရင်အခု credential challenge ကိစ္စအစပြီးတော့အခု UN မှာရှိနေတဲ့မြန်မာတန်မတ်ဦးကျော်မိုးထွန်းကိစ္စအစပြီးတော့သူတို့ကြားထဲမှာဆက်သွယ်မှုတွေရှိနေတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါပေမဲ့အချိန်ထဲမှာပဲတရုတ်ပြင်ရုရှားကနေပြီးတော့မြန်မာစစ်တပ်ကိုလက်နက်တွေဆက်ပြီးရောင်းနေတဲ့ကိစ္စကလည်း American အတွက်အထူးစိုးရိမ်မကင်းဖြစ်စရာတစ်ခုဖြစ်လာတဲ့ဆိုတော့ပုံစံမျိုးကိုတရက်စကားပြောကြည့်တဲ့အခါမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ရုရှားကယူကရိန်းကိုကျူးကျော်တာနဲ့ပတ်သက်ပြီးတော့ American ကအဓိကသူ့ရဲ့ top priority policy အနေနဲ့သူ့ရဲ့အရေးကြီးဆုံး policy တစ်ခုနဲ့ကင်တွယ်နေတဲ့အချိန်မှာမြန်မာစစ်ကောင်စီကလည်းရုရှားစီကလက်နက်ဝယ်နေတဲ့ကိစ္စတွေUNSC မှာတန်တမန်ရေးအကူအညီတောင်းနေတဲ့ကိစ္စတွေကို American လည်းသိထားရတဲ့ကြောင့်ရုရှားကိစ္စကိုလည်းမတိမတာဝန်နေပေးသွားတာတွေ့ရတယ်ပေါ့နော်ပြောမယ်ဆိုရင်တော့အာဆီယံထဲမှာမြန်မာပြည်အရေးနဲ့ပတ်သက်ပြီးတညွတ်တဲ့အတန်ထွက်နေတာမျိုးတရုတ်ကပူပြီးသဘောကျမှထင်တယ်ဒါကျွန်တော်အမြင်ပေါ့နော်ဒါပေမဲ့အခုအဲ့လိုတရုတ်တွေးထားသလိုမဟုတ်တော့ဘဲနဲ့အာဆီယံကမြန်မာနဲ့ပတ်သက်ပြီးတော့အမြင်တွေကွဲသွားတာတွေ့ရတယ်အရင်တော့အာဆီယံနိုင်ငံ10နိုင်ငံရှိတော့လည်းပဲဒီနေ့ဒီချိန်မှာအာဆီယံ9နိုင်ငံပဲလောလောဆယ်ရှိတယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့မြန်မာမပါလို့မြန်မာမပါဘူးလို့ကျွန်တော်ပြောလို့ရတယ်မြန်မာမပါမြန်မာကို short ချထားတယ်လို့ပြောလို့ရတယ် export ဝင်စစ်ကနေပြီးတော့မြန်မာအခုချိန်မှာအာဆီယံ9နိုင်ငံပဲရှိတယ်လို့ပြောလို့ရတယ်အဲကြောင့်တရုတ်အနေနဲ့တရုတ်နိုင်ငံအနေနဲ့ကလည်းမြန်မာစစ်ကောင်စီကိုကူညီခြင်းနဲ့ဆိုတော့မှအာဆီယံထဲမှာစစ်ကောင်စီရဲ့လက်ရှိအနေအထားကိုလက်မခံတဲ့နိုင်ငံတွေခုနကကျွန်တော်ပြောတဲ့3နိုင်ငံရှိလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါအောင်လည်းကျွန်တော်တင်တယ်အမေရိကန်ကသိတဲ့အတွက်ကြောင့်ဒီခုနကကျွန်တော်ပြောတဲ့စင်ကာပူတို့မလေးရှားတို့အင်ဒိုနီးရှားတို့သူ့ဘက်ကိုဆွဲထည့်ပြီးတော့ဒီမြန်မာအရေးမှာပို့ပြီးတက်ကြွလှုပ်ဆောင်မှုကိုတိုက်တွန်းနှိုးဆော်နေတယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကွန်ဟုတ်ကဲ့ကျေးဇူးပါပဲကိုကျော်ခ